Hello Mingala ba ga M square programming and I just so ba de. Ah khu so no jano ro ne ne ah achekan h achekan charge html bind go chi pi tawi lo no. Achekan lo ra byo no khu jano ne ne web developer lou la ra le ne lo shi ba bi. Khu jano tin pay wa de html de ha jano tong ne ja html thae ga 60 ka kan lo byo lo shi yin ma ma ba wo jano ye ye go 60 ka kan lo byo lo ya de bo no. ကျွန်なさいခိုင်နှုန်းတော့ကျွန်တော်တို့အခုနောက်အားကြမှာပဲအားမှာပဲတင်ကြတာပေါ့ဟုတ်ကဲ့မလားဘာလို့လဲဆိုတော့တို့ကတော့ကြည်လဲမတုံဘူးဆိုတော့လေဟုတ်ပါပြီဒါဆိုရင်ကျွန်တော်အနေနဲ့အခု CSS ဆိုတဲ့အကြောင်းကိုဆက်ပြီးတော့ကြည့်တော့ကြအောင်ပါဒီအကြောင်းကိုမကြည့်ခင်ပေါ်တော့ကျွန်တော်တစ်ခုစဉ်းစားမြည်းပါလဲဆိုလို့ရှိရင်ဒီ HTML ရဲ့ CSS ရဲ့ JavaScript ရဆိုတာကိုအဲ့ဒီ၃ခုဘယ်လိုချိတ်ဆက်တယ်ဆိုတာကိုတကယ်ချင်းတို့နားလည်အောင်ပေါ့နော်ဘယ်လိုတို့တို့ဘယ်လို upper มาနေပေါ့เนาะဘယ်လိုပြရမလဲစဉ်းစားချင်းတဲ့ဘာကိုတွွေ့မိလဲဆိုတော့ဘာတွွေ့မိလဲဆိုတော့ကျွန်တော်ကလူတယောက်ကိုတွွေ့မိတယ်ဗျလူတယောက်တွွေ့မိဆိုတော့ဒီຕົงກວ່າ바เนี่ยတူလဲဆိုတော့ဥမာ HTML ကလူတယောက်ရဘေးအပိုင်းเนี่ยတူလဲဆိုလို့ရှိရင် तू ကဘာမှအဝစ်စားမို့ထားရပေါ့เนาะຕົงလုံးຕົงလုံးဖြစ်နေတယ်လူဘေးနဲ့တူတယ်အဲ့ဒါကိုကျွန်တော်အနေနဲ့ အဝတ်စားလို့အဝတ်ပေးလိုက်မယ်စပင်းနီကေးပါတပိလိုက်မယ်မိတ်ကပ်တွေပါလိမ်းပေးလိုက်မယ်ဆိုလို့ရှိရင်ဒီဇိုင်းလုပ်ပေးလိုက်မယ်စတိုင်လုပ်ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပိုင်းကဘာလို့တူလဲဆိုတော့ CSS so is a back end သူတွေပြအခုကျွန်တော်ဒီဆောက်ခဲ့တဲ့ HTML document ကိုကြည့်ရမယ်ဆိုလို့ရှင်းပြရအောင်တော့ဘာမှလည်းဒီဇိုင်းဆိုလို့ဘာမှမပါဘူးအဲကျွန်တော်တို့လုပ်ခဲ့တဲ့ whole button tag ဆိုလို့ရှင်း那ပြင်ဆင်ရအောင်နော်ဆိုတော့အဲ့ကကြကျွန်တော်အဲ့ဒါ CSS မသုံးသေးရလို့ပါကျွန်တော် CSS သုံးပြီးမှအဲ့ဒါကိုဒီဇိုင်းလုပ်လို့ရရလို့ပေါ့နော်အဲ့ဒီဇိုင်းလုပ် style ပေးလို့ရရလို့ပေါ့နော်အဲ့ဒါ CSS ပဲ Now JavaScript ကတော့ back end တူလဲဆိုတော့ JavaScript ကတော့အဲ့ဒီလူကို और lane ช้าตะหลาออเลตดีบายหลุดตะหลาญสิบายเมนลองหน้าบายจ้าหลองเตียมมะตู่โอ้อซวันตะคุกคู่ปีละดาเนี่ยตู่တယ်ไอ้ดีหลูเตียมมะล่ะสรุปแล้วไอ้ดีไอ้บายก็จอดอะจาวาสคริปต์ไอ้บายเราจะเอาเข้าไปเลยยาแล้วเนาะอะกูឧបมาอ ణి เนี่ยจิจิบาเราตีซอกเก็บได้ឧបมา HTML cloud ปะเนาะ button text logo อย่างนี้เนี่ยเนาะบามาละ color แล้วไม่ป่าวอออูยองนี้เนี่ยปะเนาะทีชา color แล้วไม่ป่าว ကြည့်လို့မလောက်ဘူးပေါ့နော်အဲကျွန်တော် website မှာတွေ့နေကြတဲ့ cloud တွေဆိုလို့ရှိရင် color တွေနဲ့ကြည့်လို့အများလားပါပေါ့နော်အဲ့ဒါကိုကျွန်တော်တို့ CSS သုံးပြီးတော့မှကျွန်တော် design လုပ်ပါမယ် design လုပ်ပြီးလို့ရှိရင်အဲ့တော့နေလိုက်လို့ရှိရင်ဘာမှလည်းမဖြစ်သေးဘူးဟုတ်လို့မလားဘာလို့လဲဆိုတော့ကျွန်တော် JavaScript ကိုမတင်သေးရသေးလို့ JavaScript ကိုတင်ပြီးပြီဆိုလို့ရှိရင်အဲ့ဒါနေလိုက်လို့ရှိရင်တခခုဖြစ်လာအောင်ကျွန်တော်လုပ်လို့ရပါတယ်ဥပမာတခခုဖြစ်လာအောင်ဆိုရင် cloud ကိုနေလိုက်လို့ရှိရင်ဥပမာ အဲ log in ဝင်လို့ရတယ်လို့ website တခုမှာဒါမှမဟုတ်လို့ရှိရင်ဥပမာ log out လို့လို့ရတယ်လို့ message send လုပ်လို့ရတာပေါ့ပို့ဆက်လို့ရတာပေါ့နော်အဲ့လိုမျိုးလုပ်လို့ရပါတယ်အဲ့လိုမျိုးအချိန်မှာတော့ကျွန်တော်တို့အနေနဲ့ javascript ကိုသုံးပါတယ်ဒါကတော့ပေါ့နော်ဒီတော့ခုလိုချိန်ဆက်တယ်ဆိုတော့ဟိုနားလေလွယ်အောင်လို့ကျွန်တော်အနေနဲ့ပေါ့နော်ဥပမာအနေဥပမာတခုတွေးကြည့်ရင်အဲ့ရှင်းပြချင်းဖြစ်ပါတယ်ပိုးပြီးမှမရှုပ်တွားဖို့လည်းမျော်လင့်ပါတယ်ဟုတ်လားဘာမှ ဘာ base ဘူပပနာကျွန်တော်တို့အခုလက်တွေ့ကြီးွားလို့ရှင်ပို့ပြီးတော့မအရှင်လင်းတော့ပါလိမ့်မယ်အဲတကူကျွန်တော်ဒီမှာအချံပြုတ်ခြင်းတာဗာလဲဆိုလို့ရှင် light <laughs> လို့ပါနော်ကွန်ပျူတာကွန်ပျူတာရှိတယ်ဘယ်လိုပြောမလဲလူလေးရှင်ဆိုလို့ရှင်အဲကျွန်တော်ပြရတဲ့အတိုင်း light လို့ light လို့မှာဘာလို့ဆိုတော့ကျွန်တော်တို့လူအောင်နောက်က light လို့မှာပဲဘယ်လိုပြောမလဲမမြင့်တာဗောနော် အဲတကယ်လ na no, e no, no? okay, no, no ို့မရှင်းတာနားမလည်တာရှိရင်လည်း comment အောက်မှာရေးခဲ့ပါကျွန်တော်အနေနဲ့တတ်နိုင်လို့ကျွန်တော်ပြန်ပြီးတော့မှ reply လုပ်သွားပါမယ် reply လုပ်သွားပါမယ်ပေါ့နော်။ကြည့်ဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်တို့အခု html ပြီးပြီး html ပြီးတော့ကျွန်တော်တို့ css ဆိုတဲ့ဟာကိုဆက်ပြီးတော့ကြည့်သွားကြအောင်ပါ။ကြည့်ဒါဆိုရင်ကျွန်တော်တို့ css ဆိုတော့ကြီးလိုက်ရအောင်ပါ css ဆိုရာတော့ဒီကတော့ cascading style sheet ဆိုတဲ့ဟာကိုအတူတူခေါ်တာရှင်းဖြစ်ပါတယ် css ပ no? ေါ no, ့နော်။ကျွန်တော်ဒီ cascading style sheet ဆိုတဲ့ဟာကိုမရှင်းပြသေး ခင်ဗျာအဲ CSS ကိုဘယ်လိုရေးရမလဲဆိုတာကိုကျွန်တော်အရင်ရှင်းပြပါမယ်။ဘာဖြစ်လို့လဲဆိုတော့အဲ့လိုရှင်းပြပြီးမှပဲဒီစကလုံးကိုရှင်းပြတာပိုလွယ်မယ်လို့ထင်လို့ပါ။ အဲ့ဒါမှတန်ခင်မှာကျွန်တော်ရှင်းပြချင်တဲ့စကားလုံးတစ်ခုရှိပါသေးတယ်အဲ့ဒါဘာလဲဆိုလို့ရှိရင် syntax ဆိုတဲ့စကားလုံးဖြစ်ပါတယ် syntax ဆိုရတော့ယူယူတန်းဒိတ်ပဲပြရမယ်ဆိုတော့ရေးပုံရင်းနည်းကိုဆိုလိုခြင်းဖြစ်ပါတယ်ကျွန်တော်တို့ html ပဲရဲ့ css ပဲရဲ့ javascript ပဲရဲ့အဲ့သူ့ရဲ့ရေးပုံရင်းနည်းကိုကျွန်တော်တို့လိုက်နာရပါမယ်တကယ်လို့လိုက်မနာဘူးဆိုလို့ရှိရင်ကွန်ပျူတာတွေကကျွန်တော်တို့ဘာရေးထားမှန်းတတူနားလည်းမဟုတ်ပါဘူးဥပမာအနေနဲ့ကျွန်တော်ဒီမှာရေးထားတဲ့ p tag ကိုကြည့်ကြည့်ပါကျွန်တော်ဒီမှာ hello မြန်မာလို့ရေးထားပါတယ်ပြီးလို့ရှိရင် ကျွန်တော်ဒီမှာ angle bracket ကိုဖြွန်ပြီးတော့ angle bracket ကို paste လုပ်မိသားပါတယ်အဲ့ဒါကိုကျွန်တော် run ကြည့်ပါမယ်အဲ့ဒါဆိုလို့ရှိရင်ဒီဘက်မှာဘာမှပေါ်မလာတော့တူရမှာဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်ဒါကို syntax မှာပြီးတော့ရေးထားလို့ဖြစ်ပါတယ်အဲ့ဒါကိုကျွန်တော် angle bracket နဲ့ပြန် paste ပြီးတော့มา run လက်လေဆိုလို့ရှိရင်တော့ hello မြန်မာဆိုတာကိုတူရမှာဖြစ်ပါတယ် HTML syntax editor alloyc compiler ပြပမာကျွန်တော်ဒီ p tag အပိတ်ကိုကျွန်တော် make ထားခဲ့တယ်ထားလိုက်ပါတော့ဒါမျိုး make ထားခဲ့တဲ့ run လိုက်မယ်ဆိုလို့ရှိရင် hello မြန်မာဆိုတာကိုသူပြပေးနေတုံးဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ကြာ HTML ဒါကတော့တကယ်တမ်းဆိုမားတယ်ပေါ့နော်ဒါပေမဲ့ HTML ကသူက alloyc compiler ရှိဖို့ပေါ့နော်ကိုကကိုကဒီမျိုး make ထားတဲ့အတောမှာသူက man အောင်သူကသူ့အတူပြင်ပြီးမှသူကပြပေး အဲ့ဒါတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ CSS နဲ့ JavaScript အထူးတိဖင်ဘောတော့ JavaScript ပဲဆီရောက်လာပြီဆိုလို့ရှိရင် Syntax ကပို့ပြီးတော့အရေးကြီးလာတာကိုတွေ့ရမှာဖြစ်ပါတယ်။ JavaScript ဆိုလို့ရှိရင် Syntax နည်းနည်းမှတော့မတူอ่ะ run ပြမမှာမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒါကိုစိတ်တော့မပူပါနဲ့တော့။အိုးအဲ့လိုကြီးတောင်စီကန်ကြီးတဲ့လားဘောတော့တခုခုငါတော့အမေ့တာအရန်ဘယ်လိုပြောမလဲလွယ်တာပဲ။အဲ့လိုမျိုးတွေ့တွေ့နေမှာပါ။ဒါပေမဲ့စိတ်မပူပါနဲ့။ကျွန်တော်တို့ now ဒီ computer မှာ software တွေပါ download လုပ်ပြီးတော့မှဒီ website မှာ HTML ရေးတာမဟုတ်နယ် ကိုအကု software download လုပ်ပြီးတော့ရေးမယ်ဆိုလို့ရှိရင်တော့အဥပမာကျွန်တော်ဆိုလို့ရှိရင်ဒီ program ကိုတုံးပါတယ်ကျွန်တော်ကျွန်တော် now ဆိုလို့ရှိရင်ဘယ်လို download လုပ်ရမယ်ဆိုတော့ကိုပြပေးပါပါကျွန်တော်ဆိုရင်ဥပမာဒီမှာတစ်ခုခုရေးချင်တယ်ဆိုလို့ရှိရင်သူကဘယ်လိုပြောမလဲအကုန်လုံးတာမျိုးပြပေးရပါတော့ဘာမှတော့မှကိုကစိတ်သက်မှအလွတ်ရနေစီရမလို့တခါလဲတာမျိုးတခါလဲတူတူအလိုလိုပြပေးပေါ့နော်ကျွန်တော်ဆိုတော့ဘရောမှမမပြမပြစီရလဲမလို့ပေါ့နော်ဒါပေမဲ့ဒါကတော့ syntax မရရင်ဒီချို program ရင် run ပြီးတာရေးပြီးလို့ရှိရင် syntax ဆိုတာဘာလဲဆိုတော့ကျွန်တော် ပြကြင်လို့ဒါကိုအရှင်းပြနေခြင်းဖြစ်ပါတယ်ဒါဆုရင်ကျွန်တော်စင်တက်ဆိုတာပါလဲဆိုတာတည်ပါဘီမတည်လဲကိစ္စမရှိပါဘူးနောက်ကိုကိုနောက်နောက်ကြံကျွန်တော်လှုပ်လှုပ်နဲ့ရင်းနှီးတော့ပါလိမ့်မယ်အခုဆုရင်မပါကြည့်မလဲဆိုတော့ကျင် CSS ရေးပုံရင်းနှီး CSS Syntax ကိုကြည့်ရအောင်ဗါဒီပုံကဘာပြနေလဲဆိုလို့ရှိရင် CSS ရဲ့ Syntax ကိုပြနေခြင်းဖြစ်ပါတယ်ဒီပုံကြည့်ပြီးတော့မလန်တော့ပါနာကျွန်တော်ဘတ်ဖောင်းဆုံးဒီပုံကိုသူတော်လန်ပါပါတယ်ဘာတွေလဲပေါ့နော် curly bracket တွေဝှက်စာလုံးပေါက်တဲ့နော်ဘာတွေဘာတွေညာမှာမသိဘူးပေါ့နော်ဒါခဏလေးရင်းနှီးတော့ပါလိမ့်မယ်ကိုကိုရေးကြည့်ပါရေးကြည့် ဒီမှာခုကျွန်တော် data ရှင်းပြတော့နားထောင်ပြီးမှနောက်ဘန်းကိုကိုရေးကြည့်အောင်တည့်ရနေလို့ဆိုတော့ဒီရင်းနီတော့ပါမယ်ပထမဆုံးကြီးလိုက်တော့လမ်းစီရိုင်းလိုဖြစ်နေမှာဖြစ်ပါတယ်ဒါပေမဲ့ခဏလေးစိတ်သက်မခဏလေးဒါ ਉਹ နားထောင်ပြီးတော့မှကျွန်တော်ရှင်းပြတော့နားထောင်ပြီးပြီးတော့မှအခုကိုရေးကြည့်ပါရေးကြည့်တည့်ရနေအများဆုံး3ရက်ဆိုလို့ရှိရင်အဲသူရင်းနီတော့ပါလိမ့်မယ်အဲဟုတ်ပါပြီဒါဆိုလို့ရှိရင်ဒီ CSS ကိုကြီးလိုက်မယ်ဆိုလို့ရှိရင် ဒီဘေဘက်နဲ့ညာဘက်မှာရှိပါရှိပါတယ်ဒီဘေဘက်ကဟာကျတော့ဆလက်တာလို့ခေါ်ပြီးပါဒီညာဘက်ကဟာကျတော့ဒီကလေရေးရှင်းလို့ခေါ်ပါတယ်ဒီဘေဘက်ကဟာကိုညှိနှိုင်းစကြည့်ရအောင်ဘေဘက်ကဟာကျတော့ကျွန်တော်တို့အဲ့ဒီ CSS ဒီဘက်ကဟာဒီဒီကလေရေးရှင်းပေါ့နော်ဒီစီမင်းစည်းကမ်းဒီညာဘက်ကဒီကလေရေးရှင်းခြင်းညာထားတဲ့စီမင်းစည်းကမ်းကိုဘယ်ညာမှာအတုံးပြုခြင်းလဲဆိုရတာဟာကိုညွှန်းထားခြင်းဖြစ်ပါတယ်ဆိုတော့အဲကကျတော့ဆလက်တာက ဒီညာဘက်ကညာဘက်မှာညာဘက်မှာတတ်မှတ်ထားတဲ့စီမင်စီကန် CSS စီမင်စီကန်ကို bean ya ma aung pyu chin le so dar go pyo pyo chin phit par de. U ma ti ma so lo shin tino p tag ma aung pyu chin de lo eh pyo tha dar par phit par de. p tag so dar go paragraph tag bo no tino tong phoe de paragraph tag ko kho chin phit par de. Pi lo shin declaration go blo ye le so dar par thama u so tung ga di curly bracket na yin sa par de. Pi lo shin tu curly bracket na tu song pi par de. Pi lo shin ale ma bo no. Ale ma colon na ale ma colon na cha pi do ma di bak ka ha go so dar so, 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 property lo kho pi ma di bak ka ya cha go no value lo kho par de. လို့ရှိရင်သူ့ကို semi colon နဲ့ပိတ်ပေးရပါမယ်။ဒါကတော့ CSS ရဲ့ syntax ဟုတ်ပါပဲ။ selector အမလည်းအမျိုးမျိုးရှိပါတယ်။အခုဒီမှာကျွန်တော်တဖြည်းဖြည်းနဲ့ပြ့သွားပါမယ်။တစ်ခါတည်းနဲ့ပြောရင်ရှုပ်သွားမှာဆိုလို့ပြီးလို့ရှိရင်အခုဒီမှာ property မှာလဲ um color ဆိုလို့ရှိရင်စကလုံးတစ်ခုပဲဖြစ်ပါတယ်။နောက် background color ဆ no? ba ိုရှိပါတယ်။အဲ့ဒါစက္ကလုံတစ်ခုပေါ့နော်။အဲ့စက္ကလုံတစ်ခုဆိုလို့ချင်းဂျာမှာ dash ခံပေးရပါတယ်။တဖြည်းဖြည်းနဲ့ကျွန်တော်အဲ့ဒါရောက်လာလို့ချင်းကျွန်တော်ရှင်းပြပါပါမယ်။အဓိကဒီမှာတိအထားမှာတော့ဒီမှာ selector နဲ့ declaration အပိုင်းပါပဲ။အဲ့ဒါပြလို့ချင်းသူ့ကိုဒီ curly bracket နဲ့စပြီးတော့ curly bracket နဲ့ဆုံနေတာဒါဒီ selector ရယ် declaration ရယ် curly bracket ရယ် မသာပြီးဆိုလို့ရှိရင်ရပါပြီဒီအသေးအမွှားတော့ကျွန်တော်အခု CSS ရေနဲ့ပတ်သီးသေပြင်းနဲ့ကျွန်တော်ရှင်းပြသွားပါမယ်အဲဒါဆိုရင်ကျွန်တော်ဒီမှာပြထားတဲ့ CSS rule damage solution စကံကိုကျွန်တော်ရဲ့ HTML document မှာတုံးကြည့်အောင်ပါဒီ CSS rule ကဘာကိုပြောနေတယ်လဲဆိုလို့ရှိရင်ဒီ p tag တိုင်းမှာရှိတဲ့စာကို color blue ပြောင်းပေးပါဆိုတာကိုပြောနေခြင်းဖြစ်ပါတယ် ဘာမအောင်လုံးအနေနဲ့ကျွန်တော်တို့ဒီ p tag တခုကိုကျွန်တော်တို့ရဲ့ html document မှာလုပ်ကြည့်ရအောင်ပါဘာမအောင်လုံး p tag ကိုကျွန်တော်ဒီလိုတည်ဆောက်လိုက်ပါမယ်ပြလို့ရှိရင်သူ့ကိုပိတ်ပါမယ်ဒါမျိုးပိတ်ပြီးတော့မှသူ့ရဲ့အထဲမှာရေးမယ့်စာကိုဒီ जा မှာရေးပေးရပါမယ်ဒီမှာတော့ space ခံလိုက်ရတယ်မခံလိုက်ရတဲ့ကိစ္စမျိုးတခါတည်းဒီလိုမျိုး set လေး set ရေးလဲရပါတယ်အခုကျွန်တော်ဒီအဲဒီ website ကဒီင်းတစ်ခုခုကိုဝင်ပြီးတော့မှပဲ ဥပမာအနေန uh ဲ့ပေါ့เนาะစာဘက်တစ်ပိုက်ကိုကျွန်တော်ဒါမျိုး copy လုပ်လိုက်ပါမှာ copy လုပ်ပြီးมาဒီမှာ face ဝင်လို့ရပါတယ်။လှုပ်လိုက်လို့ရှိရင် run လိုက်လို့မယ်ဆိုလို့ရှိရင်အဲ့ဒီ p tag ကိုဒီဘက်မှာတွေ့ရမှာဖြစ်ပါတယ်။တွေ့တဲ့အတိုင်းပဲသူကတော့မဖြစ်နေတည်းလဲဆိုလို့ရှိရင်သူကတော့အမဲရောင်နဲ့ဖြစ်နေမှာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်တို့ခုနကတုန်းကဒီ CSS rule ကိုသုံးပြီးမှာအပြာရောင်ဖြစ်အောင်ပြောင်းလို့လုပ်လည်းဆိုတော့ကြည့်အောင်ဗျာ။ကျွန်တော်တို့ CSS ကိုနေရာသုံးမျိုးမှာရေးလို့ရပါတယ်။ကျွန်တော်အခုပထမဆုံးနေသုံးမျိုးတစ်ခါလည်းပြောင်း change show ဝင်มาဆိုလို့ကျွန်တော်ပထမဆုံးနေနဲ့ရေးလို့ရတဲ့ အဟောကိုအရင်ပြပြมาဖြစ်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ head ဆိုတဲ့ tag ရဲ့ဈားมาပေါ့နော်ဈားมาကျွန်တော်တို့ style ဆိုပြီးมา tag တခုကိုကျွန်တော်ရေးပါတယ်ဒါ style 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 ဆိုရာတော့ CSS style cascading style sheet က style ပေါ့နော် style ပြလို့ရှိရင်သူ့ကို style လို့ style ဆိုရာကိုကျွန်တော်တို့ဒီလိုမျိုးပိတ်ပေးရပါမယ်ဒီဒါဆိုရင် ဒီ style ရဲ့ဈာမှာ style ရဲ့ဘောနောသူရဲ့ style ဒီနှစ်ခုရဲ့ဈာမှာကျွန်တော် CSS စီမင်းစီကံကိုဆက်ရေးလို့ရပါပြီဒီ style ကိုခုနောပြောတဲ့အတိုင်းမှာဒီ head ဆိုရက် tag အတွင်းမှာရေးပြရမှာပါဒီမှာ head အပေါ်ဒီမှာ head အပိတ်ပြပြီးလို့ရှင်းကျွန်တော်တို့ style ကိုဒါမျိုးဖွင့်မှာ style ဆိုရက်ဟောဒါမျိုးပိတ်ပြီးတော့မှာဒီအထဲမှာကျွန်တော်တို့ CSS ဆက်ရေးလို့ရပါပြီဒါဆိုရင်ခုနောမှာပုံကိုတစ်ချက်တော့ပြင်ကြည့်ရအောင်ပါပထမဆုံးကျွန်တော်ရေးရမှာက selector ဖြစ်ပါတယ် selector ဆိုရတော့ base be html element အပ eh, uh, er like, <wh> ေါ uh, mm ်မ hmm. <hai> ှာကျွန်တော်တို့ဒီအညာဘက်က CSS စာမျက်နှာကတုံ့ပြုချင်တဲ့ဆိုတော့ပထမဆုံး select လုပ်ပေးရမှာဖြစ်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့ဒီ CSS ကိုရေးကြည့်အောင်ပါ။ပထမဆုံးအနေနဲ့ကျွန်တော်တို့ select လုပ်မယ် select ပထမဆုံးအနေနဲ့ကျွန်တော် select เอาရိုးရွားမယ်ဒီမှာ select အပါပြင်လို့ကျွန်တော်တို့ရဲ့ p ပေါ့နော်။ ဒါဆိုရင် p လို့ဒီလိုမျိုးကျွန်တော်ရေးလိုက်ပါမယ်။ဒီ angle bracket ကိုရေးကြရမယ်လို့ပါဘူး။ဖြည့်ဆိုရပါပြီ။ဥပမာကျွန်တော် AA tag ကို select လုပ်မယ်ဆိုရင် A tag ပေါ့နော်။ H1 ကို select လုပ်မယ်ဆိုရင် H1 ကိုအလိုလုပ်လို့ရပါတယ်။ကြည့်ဒါဆိုရင် p ဒါမျိုးရေးပြီးလို့ရှိရင် curly bracket အစနဲ့အဆုံးကိုရေးပြရမှာဖြစ်ပါရက်အခုကျွန်တော်တို့ကအစရေးလိုက်တာနဲ့ဒီ website က automatic ကိုဒီလိုမျိုးဖြည့်ပေးပါတယ်။ကိုမမြင်အောင်လို့ပေါ့နော်။အဲ့ဒီဈာမှာမှကျွန်တော်တို့ property ကိုရေးပေးရပါမယ်။ map property ကျွန်တော်တော့ map property ရပါလဲဆိုလို့ရှိရင် color ဆိုတဲ့ property ဖြစ်ပါရတယ်။ပြီးလို့ရှိရင် colon လာပါရတယ်။ ဒီလိုရှိရင်တွေ့ရ property value อ่ะပါလဲဆိုလို့ရှိရင် blue ဆိုတာကိုကျွန်တော်တို့ဒီမှာပုံမှာတွေ့ရတဲ့အတိုင်းတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်နောက်မှာ semicolon ចាំပါလေဒါအဲ့ဒီ semicolon ကအခုလောလောဆယ်ကျွန်တော်မထည့်သိပ်ပါဘူးနောက်နောက်နောက်ကျွန်တော်တို့ဒီလိုမျိုးနောက်ထ Declaration တခုလောက်တဲ့အခါကျမှကျွန်တော်ပြပေးပါမယ်ကဲဒါဆိုရင်ဒီဟာ run လက်လို့ရှိရင်ဘာလို့ဖြစ်လာမလဲဆိုတော့ကျွန်တော်တို့เนี่ย dp type အထဲမှာရှိတဲ့ data က color blue ဖြစ်တော့မှာဖြစ်ပါတယ်။ဒါဆိုရင်ဒါကို run light ကြရအောင်ပါ။တွေ့တဲ့အတိုင်းပဲ ptech ထဲမှာရှိတဲ့ဆားက color blue ပြောင်းသွားပါပြီ။တကယ်လို့ကျွန်တော် red color blue မဟုတ်ဘဲနဲ့ red လိုချင်တယ်ဆိုလို့ရှိရင် edit blue ဆိုရဲညမှာ red လိုမျိုးတမျိုးရေးပစ်လိုက်အောင်ပါဗျ။ပြီးလို့ရှိရင် run light လုပ်ရှိရင် အဲ့ဒီလိုမျိုးအနီရောင်ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်။ဥပမာ yellow ဆိုလို့ရှိရင်လည်းဒါမျိုးရေးလို့ရပါတယ်။ red လို့ရှိရင် yellow ပြောင်းသွားမှာဖြစ်ပါတယ်။ပြီလို့ရှိရင်ဥပမာ green ထားလိုက်ပါတော့ဒီလိုမျိုးလိုက်ရှင်းသူက green ဖြစ်သွားမှာဖြစ်ပါတယ်။အဲ့လိုမျိုးသူရဲ့ property value က so ိုအဲ့လိုမျိုး change လုပ်ရပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ p tag အပေါ်မှာပေါ့နော်အဲ့ declaration တခုအစမြင်ချိန်ကတခုတို့ကျွန်တော်တို့တုံးပြီးသွားပါပြီ။ကျွန်တော်တို့ဒီ curly bracket အကျယ်အထက်မှာ declaration တွေအများကြီးတုံးလို့ရပါတယ် declaration ဆိုတော့ဒီမှာမမြင့်အောင်လို့ဒီမှာပြင်ကြည့်လိုက်မယ်လို့ရှိရင်ဒါစီမင်းစီကံတစ်ခုအခေါ်ချင်းဖြစ်ပါတယ်အခုကျွန်တော်တို့ဒီမှာစီမင်းစီကံတစ်ခုတုံးထားရပေါ့နော် declaration တစ်ခုတုံးထားတယ်။နောက်တစ်ခုကိုတုံးချင်တယ်ဆိုလို့ရှိရင် two ကို semicolon ခံပေးရပါတယ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ဘာတုံးလို့ရလဲဆိုတော့ဥပမာကျွန်တော်တို့ရဲ့ html tag အထက်မှာစာရေးထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာတုံးလို့ရလဲဆိုတော့ font size ဆိုတော့တုံးလို့ရပါတယ် font size ဆိုတော့တော့တူအစကလုံးတစ်ခုဖြစ်တဲ့အတောကြောင့်မလို့သူရဲ့ มาสกล้องตัวขุได้ตะคู่จ๋ามาดู dash คําเปีย่บาระပြီးလို့ရှင့် side ပြီးလို့ရှင့်အသားတော့ property ဗောเนาะပြီးလို့ရှင့် property ပြီးရင် colon နာတယ် colon ပြီးလို့ရှင့်သူရဲ့ value ကဘာဖြစ်မှာလဲဆိုလို့ရှင့်20 pixel ကိုကျွန်တော်တို့ပြောလို့ရပါတယ်ဒီအနောက်က px ဆိုတာတော့ pixel ဆိုတာပါလဲဆိုလို့ရှိရင်ဒီ computer screen ပေါ်မှာတိုင်းတာတဲ့ measurement တကုတ်ဖြစ်ပါတယ်ဥပမာကျွန်တော်တို့မိတာရှိသလိုစင်တီမီတာရှိသလိုဘောနော်ဒါ pixel လဲတိုင်းတာနိုင်ဒီမျိုးပါပဲအတူအရောအထူးသဖြင့်ဒီ computer screen ပေါ်မှာဘလောက်ကြီးမလဲဘလောက်ငယ်လဲဆိုတာကိုအတိုင်းတာတဲ့အချိန်ချက်သုံးပါတယ်ဥပမာကျွန်တော်တို့ဒါကို20လောက်ရေးလာသူရဲ့ ပြောကျင်တာတော့ဒီ p tag ထဲမှာရှိတဲ့ adisari font size ကို20ထားပေးပါဆိုတော့ဆိုလိုချင်းဖြစ်ပါတယ်ဒါကိုကျွန်တော် run လက်မယ်ဆိုလို့ရှိရင် font size ကတမျိုးကြီးလာမှာကိုတွေးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်20မဟုတ်ဘူး50ထားလိုက်မယ်ဆိုပါဆိုအဲ့ဒါကို run လက်မယ်ဆိုလို့ရှိရင် font size ကပိုပြီးကြီးလာတာကိုတွေ့ရမှာဖြစ်ပါတယ် နောက်တစ်ခုဒီစ um ာဆိုလို့ရှိရင်စာပေါ်မှာတုံးလို့ရတဲ့ property တစ်ခုရှိပါသေးတယ်အဲ့ဒါပါလဲဆိုလို့ရှိရင် tax align ဆိုတဲ့ property ဖြစ်ပါတယ်အခုဒီမှာကျွန်တော် declaration တစ်ခုပြီးပြီဒါမှ declaration တစ်ခုပေါ့နော်ပြီးလို့ရှိရင်တို့ကြားမှာ semicolon ခံပေးရပါတယ်ကဲနောက်တစ်ခုထုံးမယ်ဆိုရင်တို့ကြားမှာလဲ semicolon ခံပေးရပါတယ်ပြီးလို့ရှိရင်ကျွန်တော် tax align ဆိုတာလဲစကလုံးတစ်ခုဖြစ်တဲ့တောကြောင့်တို့ကြားမှာတို့อ่ะ dash တာမျိုးခံပေးရပါတယ်ပြီးလို့ရှိရင် align ပေါ့နော် a l i no, g n ပြီးလို့ရှိရင်တို့မှာ property ပြီးလို့ရှိရင် colon လာပါတယ် property โคโลมบีโลရှင်ไอดี property value บ่เนาะ tax align มา value အမျိုးမျိုးရှိပါတယ်ဒီ color လိုမျိုးပဲပေါ့เนาะ green red ဒီရှိတယ်လို့ tax align มาလည်းပါတယ်ရှိလဲဆိုရင်သူ့မှာ left ဆိုတာရှိတယ်သူ့မှာ right ဆိုတာရှိတယ်ပြီးလို့ရှင်သူ့အာ center ဆိုတာရှိတာပေါ့เนาะ แกดาするโลชินพาร์มาโซแท็กอไลน์လို့ ਆ ပါလဲဆိုလို့ရှိရင်သူကဥမာကျွန်တော်ဒါကို right လို့လုပ်လိုက်မယ်ဆိုလို့ရှိရင် run left မယ်ဆိုလို့ရှိရင်ဒီစာကိုဒီညာဘက်ကနေစပြီးတော့တန်းစီပေးมาဖြစ်ပါတယ်အခုဒီစာကိုကြီးလတ်မယ်ဆိုရင်ဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်ကနေတန်းစီထားတော့တွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့แท็กอไลน์ right လို့ရေးပြီးมา run left မယ်ဆိုလို့ရှိရင်တွေ့တဲ့အတိုင်းပဲသူကညာဘက်ကနေစပြီးတော့တန်းစီပေးมาဖြစ်ပါတယ်ကျွန်တော်တကယ်လို့ right မဟုတ်ဘွယ် net center ရေးလတ်မယ်ဆိုလို့ရှိရင်သူကဒီအလယ်မှာတမျိုးတန်းစီပေးมาဖြစ်ပါတယ်ပြီလို့ရှိရင်သူက left တို solution, ့ရှိရင်သူက run လမယ်ဆိုလို့ရှိရင်ဒီ ဘဘက်မ si si ှ si ာဆပ si si le. ြ si Uma, a, right ီ si go, းတေ in, right ာ့တန်းစီပေးမှာဖြစ်ပါတယ်ဒီတကယ်လို့ဒါမပါခဲ့ဘူးဆိုလို့ရှိရင် तू อ่ะဒီပုံမှန် original အတိုင်းဆိုလို့ရှိရင် तू อ่ะ left ကနေအမြဲတမ်းတန်းစီပေးပါတယ် left ကနေတန်းစီခြင်းတယ်ဆိုရင်ဒါမပါလည်းကိစ္စမရှိပါဘူးဥပမာဒါမပါတော့ဖြတ်လိုက်ပြီးတော့ run မယ်ဆိုလို့ရှိရင်လည်း तू left ကနေဆပြီးတော့တန်းစီထားမှာဖြစ်ပါတယ်ဥပမာဒါအဲ့ဒါမဟုတ်ဘူးလို့ရှိရင်ကိုယ်က right ကနေတန်းစီခြင်းတယ်ဆိုလို့ရှိရင်ဒါကို semicolon ပြီးလို့ရှင့် tab align ပြီးလို့ရှင့် colon ပြီးလို့ရှင့် right လို့ yield မယ်ဆိုလို့ရှိရင် तू ကဒါမျိုး ညာဘက်ကနေဆက်ပြီးတော့တန်းစီပေးမှဖြစ်ပါတယ်အခုကျွန်တော်ရေးထားတဲ့ဒီ CSS ကိုကြီးလိုက်မယ်ဆိုလို့ရှိရင်ဖရယာ data ရရန်ကက်တဲ့တော့ပြီးတော့ဂျုံချင်းจับပြီးတော့မှာဘယ်ဟာဘယ်လဲဖရယာ data နဲ့ကက်ပါတယ်အဲ့ဒါအဲ့ဒါကြောင်းမလို့ CSS ရေးတဲ့လူရဘယ်လိုမျိုးရေးကြလဲဆိုလို့ရှိရင်ပထမဆုံးဒီ curly bracket ပြီးလို့ရှိရင်တို့အင်တာခောက်ပါတယ်နောက်တဲ့ကြောင်းပြီးလို့ရှိရင်ဒီပထမဆုံး declaration ပြီးလို့ရှိရင်တို့အင်တာတစ်ခောက်ပါတယ်တို့က line display margin declaration တခုပဲတုံးကြရများပါတယ်ပြီးလို့ရှိရင်အခုဒီမှာ declaration တခုပြီးွားပြီဆိုလို့ရှိရင်သူ့ကို line ထပ်ခောက်ပါမယ်ပြီးလို့ရှိရင်ဒါ declaration တခုပြီးွားပြီဆိုလို့ရှိရင် line ထပ်ခောက်ပါမယ်အဲပြီးလို့ရှိရင်ဒီ p tag ရဲ့တက်တက်အောက်မှာဒါမျိုးလာထားပြီးလို့ရှိရင်ဒါပို့ပြီးတော့မှမျက်စိလည်းရှင်းတယ်ကြီးရတယ်လွယ်တယ်တခါလေကြီးလိုက်လို့ရှိရင် oh ဒါဖြူ tag က90 pixel နဲ့လုတ်ထားရပဲဆိုတော့မှကြီးရတာအများလွယ်တဲ့တို့ကြောင့်တို့များတွေက css ရေးလို့ရှိရင်ဒီလိုမျိုး line display margin declaration တခုပဲအများဆုံးရေးပြီးတော့မှရေးလက်ရှိကြပါတယ် ဒီမှာတတိထားမှာတခုရှိပါတယ်အဲ့ဒါပါလဲလို့ရှိရင်ဒီ declaration တခုနည်းတခုခြားမှာ semi colon ခံပေးရပါတယ်တကယ်လို့ semi colon မခံတိမခံပြဘူး solution ကျွန်တော်ဒါကို make ခဲ့တယ်ဆိုလို့ရှိရင် run like မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အစာကကျွန်တော်ပြောထားတဲ့အတိုင်း green ဖြစ်လာမှာမဟုတ်ပါဘူးအဲ့ကြောင့်မို့သူ့ကို semi colon ခံပေးရပါတယ်အဲ့ဒါ run like မှာပဲသူက green အပြန်ဖြစ်လာမှာပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုရှိတာဒီသူ့ရဲ့ကြားကဒီ column ကို make လို့မရပါဘူးကျွန်တော်တို့က column ကို make ရတဲ့ဆိုလို့ထားလိုက်ပါတော့ဒါမျိုးလုပ်လိုက်ရင်သူက green ဆိုတာပေါ်လာမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ column make ခဲ့လို့ပါပြီးလို့ရှိရင်ချုပ်ဒီ lucs အရေးလို့ရှိရင်ဒီ property ပြီးရင် column ပြီးလို့ရှိရင်တို့ space ခံပါတယ်ဒါမျိုးရေးလိုက်လို့ရှိရင်ပို့ပြီးတော့မှဘယ်လိုပြောမလဲကြီးရတာပို့လွှဲတယ်ပေါ့နော်ဒါ property or data value data property data property data property ဒီပကားဟာ value ပေါ့နော်ဆိုတော့အကြီးရတာပို့ပြီးတော့ရှင်းပါတယ်ပြီးလို့ရှိရင် အခုကပါလဲဆိုလို့ရှိရင်ဒီစလုံးနှလုံးဆိုလို့ရှိရင်ဂျာမဒက်ခံပို့မမိပါနဲ့အခုဒါဆိုရင်ဒီစာရက်ဖောင့်က90မဟုတ်တော့ပါဘူးသူတကယ်လေးပြန်ဖြစ်သွားမှာပဲဘာဖြစ်လို့ဆိုတော့ဒီဂျာမကျွန်တော်တို့စလုံးနှလုံးဂျာမကျွန်တော်တို့ဒီရဒက်မခံပြလို့ဖြစ်ပါတယ်ဒါကိုပြန် run လက်မယ်ဆိုလို့ရှိရင်အခုမှပဲမနောက်တို့ရမှာဖြစ်ပါတယ် ဆိ ono, no? ုင်မ no, ှုပူပါနဲ့တော့တမျိုးစီးမီးစည်းကနဲ့များလို့ဟာအလောက်ကြီးတော့မှစီးမီးစည်းကန်ကြည့်ရလားဗောန။နည်းနည်းလေးမြေခဲလို့ရှိရင်သူကအလုပ်မလုပ်တော့ဘူးလားဗောန။ကျွန်တော်အခုဒီလိုမျိုးစီးမီးစည်းကနဲ့ပြောပြနေတာအဲ့ဒီစီးမီးစည်းကနဲ့ရှိတယ်ဆိုတာကိုသိစေချင်လို့ပဲဖြစ်ပါတာ။ အခုနောက်ပိုင်းကျွန်တော်တို့ဒီ website မှာဒီ HTML ရေးတော့ဗာနဲ့ကျွန်တော်တို့ဘာလဲကျွန်တော်တို့ software ကို download လုပ်ပြီးမှရေးမယ်ဆိုလို့ရှိရင်အဲ့ဒီ software data ကျွန်တော်တို့အထောက်အကူအများကြီးပြုတ်ပေးမှာဖြစ်ပါတယ်။ဥပမာဆိုလို့ရှိရင်ဒီ color green ဆိုတာကိုရေးကျင်တယ်ဆိုလို့ရှိရင်ဒီ C နဲ့ O ရေးလိုက်တာနဲ့တူ啊 automatic ဖြည့်ပေးမှာဖြစ်ပါတယ်။ဥပမာဆိုလို့ရှိရင်ကျွန်တော်ဒီမှာတုံးတဲ့ software ဆိုလို့ရှိရင်ဒီ Visual Studio Code ဆိုတာတုံးပါတယ်။ဥပမာကျွန်တော်ဒီမှာ CSS ရေးနေကြနေရပါဘောနော်။ဒါဥပမာဒါကိုကြည့်လိုက်ပါ။အဲဒီအောက်မှာကျွန်တော် CSS ကိုရေးမယ်ဆိုလို့ရှိရင်ဥပမာကျွန်တော်အနေနဲ့ text line ကိုရေးချင်တယ်ဆိုလို့ရှင် tax လိုမျိုးရေးလိုက်ပြမှဒီမှာဒီမှာတစ်ခါလဲရွေးလို့ရပါတယ်ဘာမှမမှည့်စရာမလိုပြီးလို့ရှိရင်ဒီမှာဘာလို့လဲ center လားဘာလဲ right လား left လားအကုန်လုံးသူအကုန်လုံးပြပေးပါတယ်အဲကြောင့်မို့ဘာမှဒီ copy semi colon တော့မှတူရနော်အလိုလိုပိတ်ပေးရပါတော့เนาะဒီအခါကျတော့ဒါတွေမမှည့်စရာမလိုတော့ဘူးနောက်အခါကျရင်နောက်ကျရင်ကျွန်တော်တို့ဒီ software တွေ download လုပ်ပြီးမှ html ရေးဝါမယ်ဆိုလို့ရှင်အဲ့ဒါထည့်ပို့ပြီးတော့လွယ်ပါမှာဖြစ်ပါတယ်ခုနကပြောလိုပဲဒီလိုမျိုးပြပြနေတာအဲ့ဒီ semi colon နဲ့ရှိတယ်ဆိုတာကိုသိစေချင်လို့ပဲဖြစ်ပါတယ် के दा ဆိုတော့ဒီဗီဒီယိုကလည်းတော်တော်ရှည်သွားပြီဆိုတော့ကျွန်တော်တို့ဒီဗီဒီယိုမှာបាជីွားလဲဆိုတော့ကိုအဲပြောင်းပြီးတော့ជីအောင်ပါဒီဗီဒီယိုမှာကျွန်တော်တို့បាជីွားလဲဆိုတော့ CSS ဆိုတဲ့ Cascading Style Sheet ဆိုတဲ့ဟာជីွားပါတယ်ကျွန်တော်ဒီ Cascading Cascading ဆိုတဲ့ စလုံးကတော့မရှင်းပြရသေးပါဘူးကျွန်တော်တော့နောက်ဗီဒီယိုကျရင်ဒါ CSS property တွေထာမှာပဲရှင်းပြပါ့လွယ်လို့ဗာနောက်ဗီဒီယိုကျရင်ကျွန်တော် CSS ပို့ပြီးတော့လေ့လာပြီးတော့မှကျွန်တော်ရှင်းပြသွားပါမယ်ပြီးလို့ရှိရင် syntax ဆိုတာသူရဲ့ရေးပုံရေးနည်းပါလေဆိုတော့ကိုကျွန်တော်လေ့လာသွားပါမယ်ပြီးလို့ရှိရင်ကျွန်တော် selector ကိုအရင်ရေးမယ်ပြီးလို့ရှိရင် curly bracket ပြီးလို့ရှိရင်သူ့ရဲ့အထဲမှာသူ့ရဲ့ declaration တွေအများကြီးလုပ်ရပါတယ်ဒါမျိုး semi colon ခံပြီးတော့မှပေါ့နော်ပြီးလို့ရှိရင်သူ့ရဲ့ curly bracket ကိုဒါမျိုး copy ပြရပါမယ်ဒီမှာတကယ်လို့ color မဟုတ်ဘဲနဲ့ text align တို့မျိုးစသလုံးနှလုံးဆိုလို့ရှိရင်တော့သူကြာမှာ တက်ချကဘီမာကျွန်တော်တို့ရေးပေးရမှာတူရဲ့ property name က no. ိုပေ试试ါ့နော်ကြဲဟုတ်ပါပြီဒါကိုပထမဆုံး cs ကိုကြီးလိုက်တဲ့လူတွေနဲ့ကောင်းရှုံနဲ့ရှောက်ဝမ်းနိုင်ပါလားမျက်စိရှုံနဲ့ရှောက်ဝမ်းနိုင်ပါတယ်ကျွန်တော်ဆိုရင်ဒီပုံကိုကြီးလာတာနဲ့ network ပထမဆုံးပေါ့နော်ဒါပေမဲ့လုံးဝစိတ်မှုပူပါနဲ့ဒါကိုတပြေးပြေးတပြေးပြေးကြီးသွားလို့ရှိရင်ကောင်းက ကျွန်တော်အုံးနောက်ကတပြည့်ပြည့်နဲ့ယင်ွားပါလိမ့်မယ်အခုကျွန်တော်ဒီစားဆိုလို့ရှိရင်ကျွန်တော်လည်းအရန်ယင်ကျွန်တော်နေ့စဉ်နေ့တိုင်းတုံးနေတဲ့ခါကျတော့အရန်ယင်နေတဲ့ခါကျတော့ဘာမှချက်စီရမဟုတ်တော့ဘူးဗောနချစ်စီရလေးလိုတော့မှတမျိုးဘယ်လိုပြောမလဲခရလီဘက်ကနေချစ်စီရလေးလိုဖြစ်နေပြီဗောနဆွဲခါကျတော့ကျွန်တော်အားပြခြင်းတာက ဘာမှစိတ်မပူပါနဲ့နည်းနည်းလေးဘယ်လိုပြောမလဲလန့်စရာလေးဖြစ်ဖြစ်နေမှာပါဒါမဲ့ကျွန်တော်တို့အခုလာမဲ့ဗီဒီယိုမှာဆက်ပြစ်ဆက်ပြပြီးတော့တုံးသွားမယ်ဆိုလို့ရှိရင်တပြည့်ပြည့်နဲ့ယဉ်ဒီွားပါမယ်ယဉ်ဒီွားလို့ရှိရင် CSS ကအရန်ကိုရေးလို့ရအောင်ကောင်းပါတယ်ပြလို့ရှိရင်ကျွန်တော်တို့ tag စီကာလာပြောင်းလို့ရတယ်ကျွန်တော်တို့ HTML ကိုဒီဇိုင်းလုပ်လို့ရတယ်ပို့ပြီးတော့မှဘယ်လိုပြောမလဲ HTML method ပို့ပြီးတော့မှစေကွန်စားစရာကောင်းပါတယ်ဒီဗီဒီယိုလည်းအလန်းရှိပါပြီဆိုတော့ကျွန်တော်ဒီမှာပဲရက်လက်ပါမယ် now အဲဒါကတော့ CSS ပါလေဆိုတော့ကိုပြောရင်းနဲ့ပဲ CSS rule တွေအကြောင်းကိုကျွန်တော်အရှင်းပြတော့ဖြစ်ပါတယ်နောက်ဗီဒီယိုမှာထပ်ပြတော့မှ CSS တခြား CSS ဘာတွေရှိသေးလဲဆိုတော့ဆက်ပြီးတော့ကြေွားရအောင်ပါအခု low m square programming ကိုအကောင်အထည်ဖော်ပြီးတဲ့အတွက်အကျိုးအများတင်ပါတယ်